မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်သတင်းချောင်းရာတွေကတော့မူဆယ်တရ5မိုင်တပ်စခန်းကိုညီနောင်မဟာမိတ်တပ်ဖွဲ့ကတိုက်ခိုက်သိမ်းပိုင်နိုင်ရဆိုတဲ့ချောင်းရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှမ်းမြောင်မူဆယ်မြို့တရ5မိုင်ကုန်းသွေးပြူဟာစခန်းကုန်းကိုညီနောင်မဟာမိတ်တပ်ဖွဲ့ကမနေ့ကဒီဇင်ဘာလ14ရက်နေ့ညအချိန်မှာတိုက်ခိုက်သိမ်းပိုင်နိုင်တယ်လို့သိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ29ရက်နေ့ကစပြီးတရ5မိုင်ပြွာကုန်းစခန်းကိုညီနောင်မမိတ်တပ်ဖွဲ့ကထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးမနေ့ကညအချိန်မှာတိုက်ခိုက်သိမ်းပိုင်နိုင်တာဖြစ်ပါတယ်။ဖြစ်စဉ်သိရှိသူဒေသခံတို့ကပြွာကုန်းကိုရာသွားပြီးမနေ့ညကတညလုံးလေရင်နဲ့လာပြနေအောင်တိုက်ပွဲနဲ့ပြင်းထန်နေတာနေ့လယ်ပိုင်းကလေးကနေည12နာရီလောက်မှရတာထင်တယ်။ဒီနေ့မနေ့တော့ညင်သွားပြီးအဲ့ဒီတရ5မိုင်ကုန်းမှာဖုန်းလိုင်းတွေပိတ်ထားတာမရသေးဘူး။ကျွန်တော်စီလာပြောတဲ့သူတွေကတရုတ်လိုင်းသုံးပြီးပြောလာတာလူထီမထီတော့မသိဘူး။ကျောင်းပေါ်မှာပဲနေရအပြင်မထွက်ရဘူးလို့ပြောပါတယ်။စစ်ကောင်စီရဲ့လေကြောင်းကနေတိုက်ခိုက်မှုကြောင့်တရ5မိုင်တဲကနမ်မတူနွားချံကထိခိုက်မှုများပြီးထိခိုက်မှုအသေးစိတ်မသိရှိရသေးပါဘူး။စစ်တပ်ကလည်းမနေ့ကဒီဇင်ဘာလ14ရက်မူဆယ်တရ5မိုင်စခန်းကို Jet Fighter နဲ့စစ်တကြိမ် MI-35 ရဟယင်းနဲ့2ကြိမ်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးတိုက်ပွဲဖြစ်ပွားရာမူဆယ်တရ5မိုင်တပ်စခန်းကိုစမူဆယ်တပ်စခန်းကနေအတွဲလိုက်တုံးကြီးနဲ့၃ချိန်12လုံးပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။မနေ့ကဒီဇင်ဘာလ14ရက်ညပိုင်းမှာလဲစစ်တပ်ကဂျက်လီယင်နဲ့လာရောက်ပြစ်ခတ်လို့တအောင်းဒေသနမ်ဆုံမြို့ငုံဆိုင်ရွက်ထဲကနေ၃လုံးမီးလောင်သွားခဲ့ပါတယ်။ဆလပီကလေးဝါမြို့နယ်ရင်းနမ်စီဒီအမ်များစစ်ကောင်စီလက်အောက်ခံဝန်ထမ်းများပြည်သူနဲ့အများဆုံးပူးပေါင်းရန်စစ်တပ်နဲ့ဆက်ဆက်နေရများကိုရှောင်ကြဉ်ကြရန်တတိပေးချက်ထုတ်ပြန်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကလေးမောင်မြို့နယ်နန်းစီဒီယံများအကျန်းဖက်စစ်တပ်နဲ့ဆက်ဆက်ဖွဲ့စည်းများအလုံးပြည်သူ့ဘက်သို့အများဆုံးပူးပေါင်းကြရန်စစ်တပ်နဲ့ဆက်ဆက်နေရများနီးသို့ပြည်သူများသွားလာနေထိုင်ခြင်းမပြုရန်ကလေးခရိုင်အမှတ်ကိုတရင်ကလေးဝါ PDF ကဒီဇင်ဘာလ14ရက်နေ့တွင်တတိပေးချက်ထုတ်ပြန်သည့်အကျန်းဖက်စစ်ကောင်စီတောက်တိုင်းဖြစ်လုကိုင်းနေကြသည့်နန်းစီဒီယံများစစ်တပ်လက်အောက်ခံလက်နက်ကိုင်တပ်ဖွဲ့ဝင်များဖြစ်သည့်စစ်သားရဲနဲ့ပြူစောက်ထီများလက်ရှိလုံနေသည့်များချက်ချင်းရတိုင်၍ပြည်သူ့ဘက်အများဆုံးပူးပေါင်းကြရန်လိုအပ်ကြောင်းပြည်သူများအနေဖြင့်အသက်အန္တရာယ်ဘေးကင်းရေးအတွက်အကြမ်းဖက်စစ်တပ်များသွာလာမှုများသည့်နေရာများကိုသွာလာမှုမပြုလုပ်ရန်ကလေးဝါမြို့မြို့မရဲစခန်းအောင်ချမ်းသာနယ်မြေရဲစခန်းမဆိုင်နယ်မြေရဲစခန်းများ၏အနီးတစ်ဝိုက်တွင်နေထိုင်ခြင်းမပြုကြရန်အဆိုပါစခန်းများ၌အနည်းဆုံးမီတာ500ခန့်အကွာတွင်နေထိုင်ကြရန်နှင့်ကလေးခရိုင်မှတ်ကိုတရင်ကလေးဝါ PDF ကသတိပေးသည့်ကလေးဝါမြို့နယ်တွင်ထုတ်ပြန်ထားသည့်သတိပေးချက်များကိုမလိုက်နာပါကဖြစ်ပေါ်လာနိုင်သည့်တဆုံတရာထိခိုက်ပျက်စီးမှုများကိုတာဝန်ယူမည်မဟုတ်ကြောင်းကလေးခရိုင်အမှတ်ကိုတရင်ကလေးဝါ PDF ကပြောဆိုထားသည့်ဆလပီဒေါ်ဖုံးရန်စစ်တပ်မှပိတ်ဆို့ခံထားရတဲ့စစ်ရိတ်ခါတဲ့ရင်းနှီးနှင့်ထွက်ခွာမှုရှိနေတဲ့အတွက်တိုက်ပွဲဖြစ်ပေါ်နေဆွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်စစ်ကောင်စီတဟာမြတီနာဗမုံကားလမ်းမပေါ်ဒေါ်ဖုံးရန်ထက်မှရှိတဲ့စစ်ကောင်စီတပ်စခန်းနေရာတွေမှာစားနပ်ရိက္ခာတွေတင်ပို့ဖို့ပြန်ပြီးကြိုးစားလာတာကြောင့်ကချင်လူလက်ရေးတမတော်ကရင်နဲ့တိုက်ပွဲတွေဆက်တာဖြစ်ပေါ်နေတယ်လို့သိရပါတယ်။၃လလောက်ကြာဒေါ်ဖုံးရန်စစ်ကောင်စီတပ်ခလရ142တရင်မှာမန်းလေးဘက်ကနေတင်ပို့ထားတဲ့စစ်ရိက္ခာတဲရင်းနှီးတွေကိုဒေါ်ဖုံးရန်ထက်ခရယာဖုံးဘက်ကိုထွက်ခွာဖို့ရှိနေပြီးလုံခြုံရေးယူပေးတဲ့တပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပေါ်နေတာဖြစ်တယ်လို့ဒေါ်ဖုံးရန်ဒေသခံတယောက်က KNG ကိုပြောပါတယ်။တော်ဖုံးရံတမရှိနေတဲ့စကားတွေကိုခရဘက်ကိုတက်ဖို့လုံနေကြတယ်။ဒီကားတွေမထွက်ခဲ့လမ်းတစ်လျှောက်လုံးလုံးကြုံရေးယူနေကြတယ်။အဲ့ဒီအဖွဲ့တွေကိုကရရေးကကြာဖြတ်တိုက်ခိုက်နေတာဖြစ်တယ်။တိုက်ပွဲဖြစ်တာက2ရက်ဆက်တိုက်ရှိပြီလို့ပြောပါတယ်။စစ်ကောင်စီရဲ့စစ်ရိတ်ခါတဲ့ရင်းနှန်းတွေကိုထွက်ခွာဖို့လုံခြုံရေးပြဖို့တက်လာတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုတော်ဖုံးရံနဲ့ဒိန်ကာကြားမှာကရရေးတရင်19အဖွဲ့တွေကအခုခံတိုက်ခိုက်နေတာကြောင့်တိုက်ပွဲဖြစ်ပေါ်နေတာ2ရက်ရှိလာပြီလို့ဆိုပါတယ်။တော်ဖုံးရံနဲ့ဒိန်ကာကြားမှာတနီယာရဲမှာပဲဒီဇင်ဘာလ14ရက်နေ့နဲ့12နာရီလောက်မှာတစ်ကြိမ်23ရက်နေ့မှာညနေပိုင်း4နာရီဝန်းကျင်လောက်မှာတစ်ကြိမ်2ရက်ဆက်တိုက်တိုက်ပွဲအချိန်တနာရီလောက်ကြာတိုက်ပွဲဖြစ်ပေါ်နေရလို့သူကဆက်ဆိုပါတယ်တိုက်ပွဲဖြစ်တဲ့နေရာကအဲ့ဒီနေရာမှာပဲ2ရက်လောက်ရှိပြီသူတို့တက်လာလို့ကြာရေးကတိုက်တဲ့အခါဒိန်ကာရွာဘက်ကပြန်ပြန်ဆုတ်သွားတယ်ပြန်ထွက်လာတဲ့အခါကြာရေးကပြန်တိုက်နေတိုက်ပွဲကအဲ့လိုဖြစ်နေကြတာလို့ဆိုပါတယ်စစ်ကောင်စီတပ်ကစစ်ရိတ်ခါတဲ့ရင်းနှီးတွေကိုထွက်ခွာနိုင်ဖို့အတွက်တော်ဖုံးရန်ခလရ142တရင်ကနေလုံခြုံရေးယူပေးဖို့စစ်ရင်အား100ကျော်နဲ့ခရဘက်ကနေ100ဝန်းကျင်လောက်စုစုပေါင်းစစ်ရင်အား200ဝန်းကျင်လောက်လုံခြုံရေးယူလာပြီးလက်ရှိမှာတော်ဖုံးရန်ဘက်ကမှတိုက်ခတ်ခံနေရတာဖြစ်ပါတယ်လက်ရှိစစ်ကောင်စီတပ်ဘက်ကဒိန်ခါထက်နာလုံခရလမ်းကြောင်းတစ်လျှောက်တွေ
ဆင်းရအလုံးရင်နဲ့လုံခြုံရေးယူထားတာဖြစ်တာကြောင့်စစ်ကောင်စီတပ်ဖွဲ့ကနေတော်ဖုံးရံဘက်ချမ်းမှာရအောင်သွာလာနိုင်အောင်လှုံ့ဆော်လာနိုင်တယ်လို့လည်းဒေသခံတွေကသုံးသပ်ပြောဆိုနေပါတယ်။တော်ဖုံးရံတပ်စခန်းမှာရောက်ရှိနေတဲ့စစ်ကောင်စီရဲခါတဲ့ရင်နဲ့အစည်း30လောက်ဟာပြီးခဲ့တဲ့ဩဂတ်လလောက်ကမန္တလေးဘက်ကနေနှစ်ကြိမ်ထပ်မနေရေချောင်းနဲ့တင်ပို့ထားတဲ့စစ်ရဲခါတွေဖြစ်ပြီးစက်တင်ဘာလထဲမှာတော်ဖုံးရံထပ်ဖက်ကိုထွက်ခွာလာစဉ်ခလာမှာ3ရက်လောက်ကြာရင်နဲ့ခုခံတိုက်ခိုက်တာကြောင့်ထိခိုက်ဒေဆုံးမှုများပြီးပြန်လည်ဆုတ်ခွာသွားတဲ့စစ်ရင်တန်းဖွဲ့လည်းရှိပါတယ်။တိုက်ပွဲနယ်မြေဖြစ်တဲ့ KIO လိုက်စာနီးနန်းဆန်ရံဘက်မှာဇူလိုင်လလောက်ကနေစစ်ကောင်စီတပ်နဲ့ KIO တိုက်ပွဲတို့စတင်ပြင်းထန်လာခဲ့ပြီးနောက်ပိုင်းမြစ်ကြီးနောက်ဗမော်လမ်းပိုင်းကိုယနေ့ထိ6လလောက်အကြာပိတ်ဆို့ထားတာကြောင့်စစ်ကောင်စီဘက်ကစစ်ရိတ်ခါတွေတင်ပို့ခွင့်မရဘဲပိတ်ဆို့ခံထားရတာဖြစ်ပါတယ်။အဲဒါကြောင့်ဒေါ်ဖုံးရံထံမှရှိတဲ့စစ်ကောင်စီတပ်စခန်းနေရာတွေမှာစစ်ရိတ်ခါတွေပြက်လက်လာတဲ့အတွက်စစ်ကောင်စီတပ်ဟာတပ်ဖန်စစ်ရိတ်ခါတွေကိုတင်ပို့နိုင်ဖို့ပြီးခဲ့တဲ့ဒီဇင်ဘာလပထမပတ်လောက်ကနေပိတ်ဆို့ခံထားရတဲ့စစ်ရင်တန်းထွက်ခွာနိုင်ဖို့ကြိုးစားလှုပ်ဆောင်နေတာဖြစ်တယ်လို့ဒေါ်ဖုံးရံဒေသခံကပြောပါရယ်။ KIU ဌာနချုပ်ရှိတဲ့လိုင်းစာမြို့နီးနမ်ဆန်ရံဘက်ကိုစစ်တပ်ကအထိုင်ချချေကုပ်ယူနိုင်ဖို့အတွက်ကြိုးစားနေတာအခုဆိုရင်6လလောက်ရှိလာပြီဖြစ်ပြီးနှစ်ဖက်ထိတွေ့မကြာခဏပြင်းထန်နေရလိမ့်ဖြစ်ပါရယ်။အကြမ်းဖက်စကောင်းဆောင်မယောင်လိုင်းဒီဇင်ဘာလ15ရက်နေ့တွင်ရန်ကုန်သို့လာရောက်ပြီးတန်လျင်တရာအမှတ်3တိဆောင်ရေးလုပ်ငန်းခွင်ကိုစစ်ဆေးကတရားပေါင်ချိတ်ဆက်မှုမူလီတက်အခမ်းအနားတက်ရောက်မည်ဖြစ်ကြောင်းသိရှိရသည်။မနက်ဖြန်မနက်9နာရီကနေ10နာရီတွင်လာမယ်တန်လျင်တရာအမှတ်3တိဆောင်ရေးလာစမယ်။တရားရဲ့အလဲပေါင်းစမယ်အလန်းဆိုင်ထားတဲ့စီလက်ထုတ်ထားတဲ့မူလီတက်မှာဟုတရင်ရင်မြကပြောဆိုသည့်ဒီဇင်ဘာလ15ရက်နေ့အကြံဖက်မြောင်းလိုင်းလာရောက်ရန်အတွက်ရန်ကုန်မြို့တော်ဝန်လုံခြုံရေးများတုံ့ပြန်ထားချိန်ယနေ့ညပိုင်းတကုံမြို့သိပ်မြောက်ပိုင်းမြို့နယ်နှင့်မြောက်ကလာပါလိုတွင်ပုံများပောက်ကွဲကြောင်းဒေသပြည်သူများနှင့်ကင်းထောက်ဖွဲ့များထံမှသိရသည်လက်ရှိယနေ့ည12နာရီဝန်းကျင်ချိန်အကြံဖက်စကောင်စီတက်ကတကုံမြို့သိပ်မြောက်ပိုင်းရှိဦးဝိဇာရလန်ကိုစစ်တပ်ကပိတ်ဆို့ဆစ်ဆင်းနေကြောင်းရန်ကုန်ကင်းထောက်ဖွဲ့၏ဖော်ပြချက်အရသိရှိရသည်ဆလဘီတော်လရင်တပ်ဖွဲ့များထံသို့စက်သုံးစီများမရောက်ရှိစေရေးစစ်ကောင်စီကနယ်ဒေသမှစီတင်ရင်များအလုံးကိုစီတဲခွင့်လက်မှတ်မျောလုခိုင်းမျောမပါဘဲစီတဲလျင်ဖမ်းဆီးထောင်ချရေးယူမည်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။အကြံဖက်စစ်ကောင်စီတက္ကသိုလ်တော်လရင်တပ်ဖွဲ့များစုမိုးထားသောဒေသများသို့စက်သုံးစီများမရောက်ရှိစေရေးအတွက်နယ်ဒေသများမှစီတင်ရင်များအလုံးကိုစီတဲခွင့်လက်မှတ်မျောလုခိုင်းထားကြောင်းစီတဲခွင့်လက်မှတ်မျိုးမပါပဲစီတဲယူလျင်ဖမ်းဆီးထောင်ချရေးယူမည်ဖြစ်ကြောင်းချိန်ချောင်းနေကြောင်းနယ်ဒေသမှစီလုံငန်းရှင်များကပြောဆိုသည်ဒီဇင်ဘာလ14ရက်နေ့မှစတင်ပြီးနယ်ဒေသမှစီတဲရင်များအလုံးစီတဲခွင့်လက်မှတ်ပြုလုပ်ရမည်ဖြစ်ပြီးစီတဲဆောင်ခွင့်လက်မှတ်မပါပဲတဲယူမှုများကိုဖမ်းဆီးထောင်ချရေးယူမည်ဟုစက်ကောင်စီကအမိန့်ပေးညွှန်ကြားလာကြောင်းသိရသည်အခုကစီထုတ်ရင်တော့မျိုးစားတဲ့ထပ်ဖြစ်လာပြီးစီမရှိတာကိုဝန်မခံရဲပဲဒါရီနဲ့အောက်ခြေကိုလှောက်စားခိုင်းနေပြီအောက်ခြေကောင်တွေကဝေရပေါက်တိုးတာပေါ့တိုင်းပြည်ကတဖြည်းဖြည်းဆုံးယုတ်လာပြီးစီမရှိတာကိုဝန်မခံရဲပဲထွက်လာတဲ့စားရီကတက်တဲ့နောက်တစ်ခုကဒေါ်လာရင်းဖွဲ့ရစီစီရီရောက်မှာကိုစစ်တပ်ကတအားကြောင့်နေအဲ့ဒါကြောင့်မျောစာလှောက်ခိုင်းတာလေကိုကပတ်စံပေးဝဲထားရတဲ့ကိုပိုင်73စီကိုဘယ်တိုင်းဘယ်ဒေသသွားသွားလေသွားခွင့်ရှိရမှာပေါ့ဟုစီလုံငန်းရှင်ကရှင်းပြသည်ဒီဇင်ဘာလ14ရက်နေ့ညနေ4နာရီမှစတင်၍ဒီလိုအထက်စပေါ်မှာနေဒေတာမှာစီတရင်များကို73စီတဲဆောင်ဝင်လက်မှတ်မျောထုတ်ပေးမိဖြစ်ကြောင်းနေဒေတာမှာစီတရင်တွင်စီပစ်ဖြစ်ပြီးသည့်အချိန်မြတ်မြတာမွန်တာမီနယ်တွင်73စီတဲဆောင်ဝင်လက်မှတ်မျောထုတ်ပေးရေးအဖွဲ့ရှိမည်ဖြစ်ကြောင်းဒီလိုအပြင်ပဒေတာရှိ PT Power Terminal တာဂေတာဒန်ဂိုတာမီနယ်ရွှေလင်းမန်းမြောက်ရီပတောင်အန်ဝါလွှမ်းပေါ်ရာ BOC တာမီနယ်ရွှေလင်းမန်းတို့မှာတိုင်းဒေသကြီးနဲ့ပြည်내များသို့73စီပို့ဆောင်မဲ့စီတရင်များကိုစီဖြစ်ပြီးဒီအချိန်တွင်စီတရင်ဘရောင်ဇာဖြင့်73စီတဲဆောင်ဝင်လက်မှတ်များထုတ်ယူရန်အတွက်ကိုမူလက်တလုံးတွင်အွန်လိုင်းဗိုက်ဘာမှတစ်ဆင့်ရှောက်ထားနိုင်ပြီးစီတရင်ဘရောင်ဇာဖြင့်73စီတဲဆောင်ဝင်လက်မှတ်များဗိုက်ဘာကပြန်လည်ပေးပို့သွားမည်ဖြစ်ကြောင်းစီတရင်ဘရောင်ဇာဖြင့်73စီဝယ်ယူခွင့်လက်မှတ်များထုတ်ယူရန်လိုအပ်သည့်စာရွက်စာတမ်းများမှာတာမီနယ်များမှစီထုတ်ယူသည့်ပြင်ဆင် PPRD ကြီးကြပ်လက်မှတ်GPS တက်စင်ပြီးရောင်းထောက်တာပေးပို့မဲ့ရောင်းဆိုင် PPRD license မိတူတို့ဖြစ်ကြောင်းစီထုတ်ယူပြီး browser များသည့်မျိုးမပါရှိပဲတည်ယူဖို့ဆောင်ကြောင်းတွေ့ရှိရပါကသက်ဆိုင်ရာဥပဒေဤဥပဒေအမိန့်ညွှန်ကြားချက်များအရအရေးယူခြင်းခံရမည်ဖြစ်ကြောင်းတရားဝင်ထုတ်ပြန်ထားသည့်လက်ရှိတွင်စကောင်းစီကရန်ကုန်မန္တလေးနေပြီးတော့မြို့ကြီးသုံးခုကိုစီခွဲရန်များဦးစားပေးထုတ်ပေးနေပြီးနေဒေသများကိုခွဲရန်နောက်ကျမှထုတ်ပေးနေ၍နေဒေသများအလုံးတွင်73စီများစတင်ပြက်လက်နေကြောင်းသိရှိရသည်အပိနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်